အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Baseball Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့သတင်းစုတွေပြောင်းပြောင်းစားရှိတာဖြစ်ပါတယ်မနေ့ကတော့ကျွန်တော်မအားတဲ့အတွက်သတင်းတွေမတင်ခဲ့နိုင်ပါဘူးဗျာအဲ့အတွက်လည်းတောင်းပန်ပါတယ်အခုညမှာတော့ကျွန်တော်စ조사ပြီးတော့သတင်းတွေအများကြီးကိုရှာဖွေပြီးတင်ဆက်ပေးထားပါတယ်เนาะโอเคပထမဆုံးသတင်းကတော့ဒီမြောက်ခင်ရဲ့နေမှာမီရှုတက်ဖြတ်ခံရတဲ့ YDF တရင်ကရဲဘော်တယောက်ကပေါ့เนาะဒီဖြစ်စဉ်ကိုလိုက်လွတ်ပြီးပါဘူးเนาะဖြစ်စဉ်အမှန်ကိုလာပြောပြထားတဲ့ဗီဒီယိုပိုင်းဖြစ်ပါတယ်เนาะဘာဖြစ်လို့လဲဆိုတော့စစ်တပ်ဘက်ကနေလည်းဝါရဖြန့်တာတွေရှိတဲ့အတွက်ထင်အောင်ထင်မှားဖြစ်မှာဆိုလို့ပေါ့เนาะပြည်သူတွေထင်အောင်ထင်မှားဖြစ်မှာဆိုလို့သူကလိုက်လွတ်ပြီးပြောထားတဲ့ဗီဒီယိုဖြစ်ပါတယ်ပေါ့နော်ပြီးပြီဆိုရင်ဒီနေ့မှာတော့ဒီ AA ကတိုက်ခိုက်နှမြုပ်လိုက်တဲ့စစ်တင်မော3စီးရဖျက်ဆီးခံရတဲ့တင်မောတွေပေါ့နော်အားလုံးစုစုပေါင်း9စီးအကြောင်းရယ်ဒါလာရှုမြို့မှာဒီဗန်ဓမြတိုက်တဲ့ကိစ္စကဒီပြည်သူစစ်တွေကပေါ့နော်ဒီမြန်မာစစ်တပ်ကလောက်အောင်မှာရှိတဲ့ပြည်သူစစ်တွေကလုပ်တယ်ဆိုတဲ့အကြောင်းကိုဗီဒီယိုဖိုင်နဲ့တကွပြထားတဲ့ဗီဒီယိုဖိုင်လေးရယ်နောက်ပါမနော်ကျော်စိုးကပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်ကျွန်တော်ပြပြီးမှဖြစ်ပါရယ်နော်ဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ YDF ရဲ့ပေါ့ပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့သွားကြည့်လိုက်အောင်နော်ကျွန်တော်ကယောဂကွေရစ်တဲ့ WDM မှာစစ်ကြောင်းမှုတာဝန်ထမ်းဆောင်နေတဲ့စိန်ဆောင်ဝင်း2023ခုနှစ်နိုဝင်ဘာလ9ရက်နေ့ကကျွန်တော်တို့ WDM ရဲဘော်တို့ကို Alien Operation တွင်တာဝန်ထမ်းဆောင်ရင်းအချမ်းဖက်စစ်အုပ်စုနဲ့လက်ပါစီတွေရဲ့ရဲရဲဆက်ဆက်တပ်ဖြတ်ခြင်းခံခဲ့ရတဲ့ဗီဒီယိုဖိုင်ပြန့်နှံ့နေမှုနဲ့ပတ်သက်ပြီးမိဘပြည်သူများအနေနဲ့စိတ်မကောင်းကြီးစွာခြေကွဲခံစားနေကြရတာကိုကျွန်တော်တို့ WDM ရဲဘော်များကြားသိရပါတယ်ခင်ဗျဖြစ်စဉ်ကတော့ဂံကောမြို့နယ်ရခိုင်ကြီးရွာအကျန်းဖက်စေအုပ်စုအထင်ချထားတဲ့ရွာမြောက်အထွက်စေရွာရှိရှိကုကူပင်မှာအရှင်လက်လက်မိရှုတက်ဖြတ်ခံခဲ့ရပါတယ်မတက်ခင်ကအချင်းချင်းနှင်းပန်းနှိမ့်စင်မှုများစွာကိုလည်းပြုလုပ်ခဲ့ကြတယ်ရွာသူရွာသားတွေကိုလည်းတင်တယောက်အကျန်းဖက်မှုကိုကြီးခင်းခဲ့တယ်လို့သိရှိရပါတယ်ခင်ဗျာစစ်တပ်ကတရင်နေမှာပြောတာနော်ဒါ PDF မဟုတ်ပါဘူး YDF မဟုတ်ပါဘူးဆိုညင်းနေတယ်ဗျာဒီမှာ YDF ကရဲဘော်ကိုယ်တိုင်ကပြောတာပါနော်ဒါတော့အကျံဖက်စေဟုစုဟာယခုလိုလူမဆန်တဲ့အကျံဖက်မှုတွေကိုရခင်နှစ်ပေါင်းများစွာကလေးကပြုလုပ်လာခဲ့ကြတာဖြစ်ပါတယ်ဒီလိုအကျံဖက်မှုတွေကိုထမ်းမရှိသေးဖို့တခုသေးသောနီလန်းကတော့စေဟုစုကိုအမြင့်ဖြတ်ချေမုန်းပြီးဒီဒေါ်လန်ရုပ်ကိုအောင်မြင်မှဖြစ်မှာပါအဲ့ဒါကြောင့်ပြည်သူလူထုအားလုံးသွေးမအေးပဲဒီဒေါ်လန်ရုပ်အောင်မြင်သည့်အထိပူပေါင်းပါဝင်အချိန်မြင့်တင်ပူပေါင်းပါဝင်ပြီးကြဖို့တည်တွန်းချောင်ပါတယ်နောက်တစ်ချက်အနေနဲ့မြင့်မြတ်စွာအသည်ပေးသွားခဲ့တဲ့ရောကကွေရတဲ့ဝန်ဒီရဲ့ရဲဘော်တို့ကိုလေးစားသောအဖြစ်ရဲဘော်တို့ရဲ့ပုံတွေကိုအတုံးချပြီးပုံမရိပ်ပြီးအလူခံနေကြတာမျိုးအလွဲသုံးစားမလုပ်ကြဖို့မေတ္တာရပ်ခံပါရစေခင်ဗျာယခုလက်ရှိအချိန်ထိလည်းကျွန်တော်တို့ရောကကွေရတဲ့ဝန်ဒီရဲ့ရဲဘော်တွေမှာမပြည့်စုံသေးတဲ့အခက်အခဲတွေကြားကနေကျွန်တော်တို့မှာရှိတဲ့အင်အားနဲ့ကြိုးစားပြီးတိုက်ပွဲဝင်နေကြတာဖြစ်ပါတယ်ကျွန်တော်တို့ဒီဒေါ်လန်ရေးရဲဘော်တွေကိုကူညီပေးနေကြတဲ့တူဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကဲ။ရဲဘော်ပြောသွားတဲ့အတိုင်းပါနော်။ဒီလို YDF ကိုကူညီခြင်းနဲ့ YDF နဲ့တိုက်ရိုက်ကူညီကြပါဘောနော်။အခုသူတို့ပုံတွေကိုပြပြီးမှပါနော်။ဒီလိုမျိုးလူခံတဲ့အဖွဲ့တွေလည်းတသက်ရှိနေတယ်ပါနော်။အဲ့တော့အဲ့မျိုးမလုပ်ဘဲနဲ့တိုက်ရိုက်ကူညီခြင်းနဲ့ဆိုရင်တိုက်ရိုက်ကူညီကြဖို့ဒီကနေ့အကြံပြုပေးချင်ပါတယ်ပါနော်။ Okay ဒါကတော့ YDF ရဲဘော်ပြောတဲ့ဗီဒီယိုဖိုင်ပါနော်။နောက်ဗီဒီယိုကတော့မူဆယ်မြို့မှာဓမြတိုက်တဲ့ကိစ္စပါနော်။ဒီမှာရှမ်းမြောက်မူဆယ်မြို့ဈေးရက်ကမှာဓမြတိုက်မှုထပ်မံဖြစ်ပွားပြီးဓမြတိုက်သူ2ဦးကိုလည်းဖမ်းမိထားပါတယ်ဒေသခံတွေပြောတယ်ပေါ့နော်အဲ့တော့ဖမ်းမိထားတဲ့သူတွေကပေါ့နော်စစ်ကောင်စီအောက်ကဒီပြည်သူစစ်တီပေါ့နော်ဖြစ်နေဆိုတဲ့အကြောင်းပေါ့နော်ဒီဗီဒီယိုနဲ့တကွပေါ့နော်သက်သေဖိုင်ရှိပါတယ်အဲ့တော့ကျွန်တော်သွားကြည့်လိုက်နော်အိမ်ထဲမှာပုံနေတာနော်ပေါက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 ်ကြည့်ရဦး小花一个胖大胖大一个强啊强一个然后呢行动行动行动哪家行动行动一个啊嗯还有你就是昨天跟我姐家是吧我不带你好好的讲啊今天你过အဲ့ညလေဒီဗန်ဓမြတိုက်တဲ့လူတွေကဒီပြည်သူစစ်ဖွဲ့တွေပေါ့နော်ဒါဗီဒီယိုဖိုင်နဲ့သက်သေတူွားဖြစ်ပါနော်
ဟုတ်ပြီနောက်ထပ်တင်းနေဘုတ်ကတော့ကျွန်တော်ကိုရှယ်လေးပြောတဲ့တင်းနေကျွန်တော်တွမ်းထားအောင်ကြည့်လိုက်အောင်နော်တော်တော်များများပါပါတယ်ဒီဘင်္ဂလားကိစ္စတွေတော့ပါတယ်ပေါ့နော်တော်တော်များများလေးစုံတယ်ပေါ့နော်ကဲပါတယ်ပြောရဆိုကျွန်တော်တစ်ချက်တွမ်းထားအောင်ကြည့်လိုက်အောင်နော်ဒါဟာဘကူတိုင်းထဲမှာဖြစ်နေပြီးမြို့ကြီးတွေကိုတပြေးပြေးနဲ့စစ်ပွဲတွေကတ်လာတာပါဖြူးမြို့နယ်စက်ကုန်းကြီးရွာမှာတပြေးခင်းကြီးရွာကိုအင်အား250နဲ့ PDF တွေထိန်းချုပ်ထားတဲ့နေမီတဲကိုမြန်မာစစ်ဘက်ဆိုင်ရာစစ်ကြောင်းတွေဝင်ရောက်လာပြီးတိုက်ပွဲဖြစ်ပြီးအဲ့ဒီမှာစစ်သား3ယောက်ကတော့လက်နက်ချက်အညာခံပြီးအခြားသူတွေလက်နက်ချမှာကိုမလို့လားတဲ့အတွက်၎င်းတို့ရဲ့တပ်ဖက်မှာကုတ်ခဲ့တဲ့အရာရှိတွေကအနောက်ကနေလိုက်လံပစ်ခတ်နေတာကို PDF တွေကတွေ့ရပါတယ်လို့ဆိုပါတယ်။နေရာဆိုတော့ပြီးတော့အရှိတောင်ဘက်ရှိလေဝင်းမြို့နယ်အခြေစိုက်စစ်ဘက်ဆိုင်ရာအမှတ်604ချင်းမြတ်တရင်ကိုတန်းတောင်းမြောက်ပိုင်းအထူးဒေသနေပြီးတော့အထူးစစ်ဆင်ရေးပြူဟာနှစ်ခုပူးပေါင်းက100မမရှော့တိုက်ဒုံးနဲ့ဖေဖော်ဝါရီလ9ရက်နေ့ကပစ်ခတ်ခဲ့တယ်လို့ဆိုပြီးထိမှန်ခဲ့တာကိုစစ်ရေးချင်းမြို့ကြောင်းပါနော်တပန်ထန်းတပင်မြို့နယ်ဇေယျကြီးမြို့ရှိရဲစခန်းနဲ့ခလရ83တပ်ရင်းတို့ကိုဖေဖော်ဝါရီလ9ရက်နေ့မနက်ပိုင်းက KNLA PDF BPLA တို့ပါဝင်တဲ့ပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်နေတာဖြစ်ပါတယ်။ဟုတ်ပါဘူး။စကွေးအနေအားဆုံးမှာပေါ်ဆောင်နေကြပြီနော်။ရခိုင်တပ်တော် AA ကတောင်ပြူလက်ရတောင်ပြူလက်ဝဲကိုသိမ်းတဲ့အချိန်မှာအဲ့ဒီမှာရှိတဲ့ရဲစခန်းတွေကလက်နက်တွေကိုပုံမှားရိုက်ပြီးတွားယူတဲ့အာဆာအဖွဲ့ဝင်အချို့ကတော့ဒေသခံတွေကဖမ်းပြီးဘင်္ဂလားဒေ့ရှ်နိုင်ငံရဲ့နေကြားဆောက်တပ်ဖွဲ့ BGB ကိုအတ်နှင်းနေတာကိုတွေ့ရပါတယ်။ယခုဖမ်းဆီးခံထားရတာကတော့ရိုဟင်ဂျာအဖွဲ့ဝင်တဦးဖြစ်တဲ့အာဆာအဖွဲ့ဝင်ဖြစ်ပါတယ်။အာဆာအဖွဲ့ဝင်တွေကပုံမှားရိုက်ပြီးအဲ့ဒီမှာရှိနေတဲ့နေကြားဆောက်စစ်သားပုံဖမ်းပြီးရဲစခန်းတွေထွက်ပြေးလာပြီးကြံခဲ့တဲ့ပစ္စည်းတွေကို၎င်းတို့ကတွားရောက်ဈေးနဲ့ပို့ပါတယ်။ဒါအေအေနဲ့ဒီအာဆာအဖွဲ့နဲ့ပေါင်းတဲ့နေရာတွေကြီးတာပေါ့နော်။ဒါပေမဲ့မဟုတ်ဘူးတော့အခုမြင်တဲ့အတိုင်းပဲဒီ yes ကနေရဲထွက်ပြေးတဲ့ချိန်ပေါ့နော်ဒီအာဆာဖွဲ့တွေကတွားရင်းမှဒီဘင်္ဂလားဒေ့ရှ်နေရှင်းဆောင်တက်ပုံစံပေါ့နော်ဖမ်းမိမှပစ္စည်းတွားယူတဲ့ video file ပေါ့နော်အခုဒီဒါကတော့ဘင်္ဂလားဒေ့ရှ်နေရှင်းဆောင်တက်ကိုဒီရွာသားတွေဖမ်းမိမှအပ်တဲ့ဟာပေါ့နော်လောလလတ်တော့၎င်းကိုနေဆက်ဒေသမှာရှိတဲ့အချုပ်ခန်းတစ်ခုထဲကိုပို့လိုက်တာကိုတော့အခုလိုတွေ့ရတာရခိုင်ဒေသမှာစစ်ပွဲတွေဖြစ်ပြီးထွက်ပြေးသွားကြတဲ့နေကြားဆောက်တပ်ဖွဲ့ဝင်တွေကတော့ဒါကာကိုခေါ်သွားတော့မယ်လို့သိရပါတယ်။အခုလိုလူစီစစ်ပြီးတော့အလုံးစုံဒဏ်ရာရသူ16ဦးကိုတော့ဆေးရုံတင်ထားပေးပြီးအခြားဒဏ်ရာမရှိတဲ့သူအခြေအနေကောင်းတဲ့သူတွေကိုတော့ဒါကာကိုခေါ်သွားပြီးဒါကာကနေတဆင့်ရန်ကုန်ကိုပြန်ပို့မယ်လို့ဆိုပါတယ်။မြန်မာစစ်ဘက်ဆိုင်ရာဒီကတော့ဘင်္ဂလားအစိုးရကိုနှိမ့်နှိုင်းတဲ့နေရာမှာတော့တင်းမောနဲ့တာလင်စစ်တွေကိုပြန်ပို့ဖို့ပြောပေမဲ့၎င်းတို့ကိုတိုက်ပွဲတွေပြန်ပို့ပြီးတိုက်ပွဲတွေနေဆက်မှာပြင်းထန်လာမှာဆိုးတဲ့အတွက်ရန်ကုန်ကိုပဲပြန်ပို့ဖို့ဒီမှာဘင်္ဂလားဒေ့ရှ်ဆိုရလဲနှစ်သွားခဲ့တာကိုတွေ့ရပါဒီနေဆက်ဆောင်တက်ကိုဒီသူတို့မြန်မာစစ်တပ်ကဒီပြေးလာတဲ့လူတွေပေါ့နော်ရေချောင်းနဲ့ပို့တယ်ဆိုရင်ဒီဘက်ကိုပြန်ပြီးမှစစ်တပ်ကိုပြန်လွတ်မှာဆိုလို့ပေါ့နော်အဝေးကြီးရန်ကုန်လွတ်လိုက်တာပေါ့နော်ဟုတ်ပြီကျွန်တော်နောက်ဆုံးပါပေါ့နော်ဒီကျော်စိုးဦးရဲ့ဗီဒီယိုဖိုင်လေးချက်နာထောင်ကြည့်လာပါနော်အော်ကျွန်တော်ဒုတိယဒီမိုဆက်ပြီးတင်ပြပေးချင်ပါလေဒါတော့ဘကုလိုက်စရာကြီးဇယက်ကြီးမျိုးရဲ့အခြေအနေကိုတင်ပြပေးပါမယ်။မနေ့ကမနက်ပိုင်းမနေ့ကမနက်3နာရီကျော်4နာရီပတ်လည်ရနေပြီးတော့ဘကုလိုက်စရာကြီးဇယက်ကြီးမျိုးပေါ်မှာတိုက်ပွဲတွေဖြစ်ပါတယ်။တော့တိုက်ပွဲတွေဖြစ်တယ်မျိုးပေါ်ကတော့မနေ့အဲဒီမနေ့ကမနက်ပိုင်းမှာဖြစ်တာပေါ့ဗျာ။အော်ဇယက်ကြီးမျိုးရဲ့ဘေးမှာရှိတဲ့အိန္ဒိယမှာဆက်ကြေးဝါတွေကတော့အဲဒီရဲ့ဒီနှစ်ပတ်လောက်ကနေစပြီးတော့တိုက်ပွဲတွေဖြစ်ခဲ့တာပါ။လက်ရှိဇယက်ကြီးမျိုးမှာရှိတဲ့မျိုးကန်တွေကဒီကနေ့မနက်ပိုင်းမှာကျွန်တော်တောင်ဝမျိုးကိုကြောက်ရှိလာပြီးဖြစ်ပါတယ်။တောင်ဝမျိုးမှာရှိတဲ့ပရိုက်ဒါအသင်းတွေအားလုံးပရိုက်ဒါအသင်းတွေပြီးရင်ကျွန်တော်အခြားသောပြည်သူတွေကနေပြီးတော့ပြည်သူတွေကနေရောပူးပေါင်းပြီးတော့ပြည်သူတွေနဲ့ပရိုက်ဒါအသင်းကြီးမှာပြည်သူတွေပူးပေါင်းပြီးတော့ကျွန်တော်အင်ယူဖြစ်စီတာစစ်ဆိုရပါတော့စစ်ဆိုရစစ်ကောင်စီကနေသူတို့အမြောက်တွေနဲ့ပစ်တယ်လေချောင်းနဲ့ဘုံကျဲတယ်ပေါ့နော်အဲ့ဒါကိုလည်းဒီနေ့တိမြန်မာကိုပြည့်ရပြောထားတဲ့ video file ရှိပါတယ်နော်သွားပြီးတော့ကျွန်တော်အဲ့မှာရှိတဲ့ပြည်သူပြည်သားတွေကိုခေါ်ထုတ်တယ်အားလုံးခေါ်ထုတ်တယ်ခေါ်ထုတ်ပြီးတော့ကားတွေနဲ့ပြန်သေးလာတယ်အဲ့မှာတော့ကျွန်တော်တို့အလံမြူထောင်းတယ်အလံမြူကားမှာအလံမြူချိတ်ပြီးတော့တို့ကဒီထန်းတမင်လမ်းကြောင်းအောင်နေပြီးတော့ဒီဇေယျကြီးထန်းတမင်ဇေယျကြီးထန်းတမင်တောင်ကူလမ်းကြောင်းအောင်နေပြီးတော့ကျွန်တော်တောင်ကူမြို့ရဲကိုပြန်ပြီးတော့ကုညီကယ်ဆယ်တွေလောက်လာတာဖြစ်ပါတယ်အဲ့တော့တောင်ကူမြို့ရဲကိုရောက်တဲ့အခါကျတော့ဒီစစ်ပေးဆောင်ပြည်သူတွေကိုနေရာချတာကနံပါတ်1ကျွန်တော်ဖုံးတော်ကြီးကျောင်းတို့မှာနေရာချတာလေနံပါတ်2ကတော့ကျွန်တော်တို့အဲ့မှာတို့ရဲ့ဒီဆွေမျိုးတွေပေါ့ဆွေမျိုးတော်ဆက်တဲ့သူတွေရဲ့နေအိမ်မှာတို့နေရာချတာရှိရယ်နံပါတ်3ကတော့အစိုးရပိုင်းနေနေရာတွေဖြစ်တဲ့ကျွန်တော်ဘလုံးကွင်းနဲ့အပါအဝင်အခြားသောမြေလွတ်မြေလက်တွေမှာကျွန်တော်နေရာချတာတွေ့ရပါတယ်လက်ရှိ
စီရဲချင်းမျိုးပေါ်မှာဆိုရင်ကျွန်တော်ပြည်သူတွေမရှိတော့ဘူးစီရဲချင်းမျိုးပေါ်မှာရှိတာကကျွန်တော်တို့တက်မတော်နဲ့ KNU အပေါင်းပါဆက်သွေးစွာတွေပဲရှိတော့တယ်လက်ရှိအနေထားကအဲ့ဒီအနေထားပဲရှိတယ်အဲ့တော့ကျွန်တော်ဒီတိုက်ပွဲပြစ်တဲ့နေရာကဒီဇေယျကြီးကနေပြီးတော့ကျွန်တော်မျိုးစိုးရရှိတယ်မျိုးစိုးမျိုးပေါ့ဗျာမျိုးစိုးမျိုးရှိတယ်ပြီးရင်ကျွန်တော်စစ်တောင်းမြစ်ရှိမယ်စစ်တောင်းမြစ်ကနေပြီးတော့ကျွဲပွဲနဲ့စစ်တောင်းမြစ်ကိုဖြတ်ထားတယ်ကျွဲပွဲနဲ့စစ်တောင်းမြစ်ကျွဲပွဲနဲ့ကျွန်တော်တို့ဒီမျိုးစိုးမျိုးကိုချိတ်ဆက်တာတွေစစ်တောင်းမြစ်ရှိတယ်အဲ့တော့အဲ့ဒီနေရာမှာလည်းတိုက်ပွဲတွေပြစ်ထန်တယ်အဲ့တော့တိုက်ပွဲဒီစစ်တောင်းမြစ်ကူတရားပေါ့ဗျာကျွဲပွဲနဲ့လူစိုးကိုချိတ်ဆက်ထားတယ်ကျွန်တော်စစ်တောင်းမြစ်ကူတရားကတော့အနာမှာရှိတဲ့လုံကျွန်းစကန်ကနေအဒီမှာ KNU နဲ့တက်မတော်တိုက်ပွဲတွေဖြစ်တယ်ဒီတရားမိုင်းခွဲဖြတ်စည်းခံလားမိုင်းခွဲမဖြတ်စည်းခံလားကျွန်တော်မသိဘူးတေချာတာကလက်ရှိကျွန်တော်မိုင်းခွဲမဖြတ်စည်းခံလို့သိရတယ်ဘာကြောင့်လဲဆိုလက်ရှိတက်မတော်ရဲ့စစ်ကြောင်းတွေကဒီတောက်ချော့အဲ့ဒီမှာကျွန်တော်တောက်ချော့တကြောလုံးရှင်းလာတဲ့အနေထားတွေလက်ရှိရှိရတယ်ရှိနေတယ်ဒါတော့ကျွန်တော်လက်ရှိအခြေအနေပေါ့ဗျာအဲ့တော့ကျွန်တော်ဒီနေရာမှာတခုတင်ပြချင်တာပေါ့တခုတင်ပြချင်တာကဒီတောင်းကျမ်းသူတွေကတက်မတော်ရဲ့စစ်ဌာနချုပ်တွေစစ်ဌာနချုပ်တွေတက်မတော်ရဲ့တိုင်းရင်းတပ်ဖွဲ့တွေကိုတောက်ချော့သူတို့တိုက်တယ်တက်မတော်ကလက်ရှိအခြေအနေအမောင်းမေးပြီနော်လက်ရှိအခြေအနေတက်မတော်တိုက်လို့ကြသွားတယ်ရန်သူဌာနချုပ်မရှိသေးဘူးဗျဘာကြောင့်လဲမတိုက်လို့မကြသေးတာရှင်းရှင်းလေးချင်းချင်းလေးတော့ခင်ဗျားတို့နည်းနည်းလေးစဉ်းစားကြည့်အရှိကိုနည်းနည်းလေးစဉ်းစားကြည့်လိုက်ဒီတောင်းကျဲသူတွေတိုက်လို့တက်မတော်ရဲ့တိုင်ရင်တက်ဖွဲ့စကန်နေနေကြားဆောင်စကန်နေကြားခဲ့ရတာပဲရှိတယ်တက်မတော်ကပြန်တိုက်လို့တက်မတော်ကပြန်တိုက်လိုက်လို့တက်မတော်ကထိုးစစ်စင်တိုက်ခိုက်လိုက်လို့ရန်သူရဲ့ဌာနချုပ်စကန်နေရန်သူရဲ့စကန်ကုန်းနေကြားတာမရှိသေးဘူးမရှိသေးဘူးအဲ့တော့မတိုက်လို့မကြတော့ဘူးဗျာချင်းချင်းလေးပါပဲတက်မတော်ပါကျွန်တော်တို့ရန်သူရဲ့နေရာကိုရန်သူရဲ့ဌာနချုပ်နေရာတွေကိုကျွန်တော်တို့လက်နက်ကြီးနဲ့ပစ်လို့ရတာရှိတယ်။ပြီးရင်ကျွန်တော်ဝင်ရံနဲ့ပစ်လို့ရတာရှိတယ်။လေကြောင်းနဲ့ပစ်လို့ရတာရှိတယ်။ဒါပေမဲ့အဲ့လိုပါဆိုဆိုပြောရပြီးလိုက်နေတော့နော်။အဲ့တော့ဒီတော့ရန်ဖွဲ့ရတော့စကန်ကွန်ပျူတာကိုတင်းနေတယ်ဗျနော်။သူတို့ကအပြင်မှာတင်းနေတာကိုအပေါက်မေးတဲ့ဗီဒီယိုမှဖြစ်ပါတယ်နော်။ဟုတ်ပြီဒါတော့ဒီညအတွက်သတင်းအစုံပဲဖြစ်ပါတယ်ဗျနော်။အဲခုကျွန်တော်ဗီဒီယိုတင်တဲ့အချိန်တိုင်းမှာဝင်လာတဲ့သတင်းကိုလည်းကျွန်တော်မနေ့ဆုံးမနေ့ကျရင်နော်ထပ်ပြီးတော့တင်ပြပါမယ်နော်။โอเคสวัสดีทีมเบรดยอดสายทูเบเจซุตะมาครับเนี่ยอารมณ์เวคอมเพลสซี